မတက်ခင်လာကိုတော့ဟာတီဟတ်ရဲ့ဂျေကူရှင်လေးနဲ့စတင်လိုက်ပြီနော်။ကဲရလေမက်ကက်လိုပဲဟာတီဟတ်ရဲ့ဂျေကူရှင်လေးပဲလိမ့်မယ်။အစ်မပြန်။ဒီနေ့ကောင်မပြတ်။အနက်လေးရလဲအိုက်စခရီးနဲ့လေးသိကြိုက်ဒီတော့ချေအောင်သူတို့ဒီမြန်မာပြည်သားအဖွဲ့နဲ့အဲဒါကြိုက်တယ်လေအမြင်တောင်ကြတော့ကော်ဖီလည်းကြိုက်တယ်ဆိုတော့အာဒီနေ့ကဒီနားမှာလာဖွဲ့တာဆန်းကြောင်းနဲ့လည်းပုံနီးလာတယ်ဒီလိုမျိုးနောက်ဆိုင်ခွဲလည်းဖွဲ့နေအတွက်အာလာတက်ဖြစ်တာပါတော်လေဟိုမှာမြန်မာပြည်သားမှာဆိုတော့အုံနှောက်ခောက်ဆွဲပါပါရတယ်အားတွေသဘောကျတယ်ဘာပြောတခါလဲပေါ့နော်ဒီကော်ဖီဆိုင်မှာပဲအဲဟိုအစားအသောက်တွေပါတွဲရဆိုတော့အဆင်ပြေလေးတနေ့ရတယ်ပါပဲကော်ဖီတွေမဟုတ်ဘူးကျန်တဲ့ကိုစားကြတဲ့စနက်ကလေးပါရတော့အဆင်ပြေအရင်ကြိုက်တယ်ဘာဘောတော့ကျွန်တော်စားဟုတ်ပဲတွေ့နေ။ကောင်းပါရဲ့ပြင်ဆိုင်ခွဲအများကြီးဖွင့်ပေးပါဦး။ဒါသူဆိုရင်တော့ဆိုဒီညမပလာဇာပဲသွားရတာပေါ့နော်။ခုဆိုဒီနားရောက်လာဒီဆိုင်ကြောင်းတွေပေါ်မှာလည်းဖွင့်နိုင်အောင်စူးစမ်းပေးပါလို့အားဆိုရှင်တို့နီးနာလာပြီးစားလို့ရအောင်ပို့ပြီးတော့ဒါကြောင့်လည်းနီးတော့လည်းနီးပါဒါပေမဲ့ခါကျရင်အရန်အမြန်လိုတဲ့ခါကျရင်တော့ခုဆိုင်ကြောင်းမှရှင်တော့ပိုကောင်းတာပေါ့။တော့ဗမာအစားတော့ဆိုမွေးငါကြိုက်တယ်ဒီလိုမျိုးငညာစားတယ်မှာစပါကတီရောပါအောင်ကြိုက်တယ်ပေးကော်ဖီရောအရန်တောက်တယ်သူက။ဒီလိုရှိတော့ဒီမျိုးနေတိုင်းတော့ဖြစ်တာလားပေါ့။မကြုံမှာပဲတခါတည်းလေးအဲ့လိုတောက်ဖြစ်တာလား။အော်နေတိုင်းတောက်ဖြစ်တာဒါမနက်မိုးလည်းမိဆိုလို့ရှိရင်ကျန်တာအထမင်းမစားရင်နေပြီးကော်ဖီတော့တောက်အောင်မှာ။သူ spice ရောက်ဆိုလို့ရှိရင်လည်းသူက spice ရောက်မှာဆိုကြိုက်တာဒီ6မိုင်ခွဲက city map ကဒါဟောကြိုက်တယ်။အဲ့မှာတော့အမြဲတကူအဲ့ဆိုတော့ဒီကူကတော့ပြောရမှာပေါ့နော်။တော်တော်စားဖြစ်တယ်ဟုတ်။အဲ့သူကအဲ့လိုနေဝဲဆိုရင်တော့သူကများသောဖြင့်မမဝဆုံလေးဝတ်တာများပါလေ။အဲ့ဘလို့မှတော့မစီစဉ်တာပါ။ဗမာဝဆုံတာအစ်စ်စ်တွေကအိမ်မှာအများကြီးပဲချုပ်ထားရရှိတော့အဲဒီကလက်မဲ့တင်တဲ့အဟာလေးကိုဝတ်လာတာပါ။ဒီ glory jeans ကကော်ဖီရောမဟုတ်ဘူးလားဒါစင်နာပါပြီးသားပဲအထူးလည်းပြောကြမလို့တော့ဒါလည်းဆိုင်ခွဲအောင်ဖြစ်သွားပြီဆိုတော့ဒါအောင်မြင်လို့ဒါလည်းဆိုင်ခွဲဖွင့်တာဆိုအောင်မြင်ပြီးသားပါသူရဲ့ပြည့်တက်တွေလည်းအကုန်ရှိပြီးသားအားလုံးဟိုစိတ်ချမ်းသာကိုကျမ်းပါပါစေပြီးတော့ဒီဆိုင်မှာလည်းလာပြီးအားပေးကြပါအောင်လို့ကျေးဇူးပါကျေးဇူးပါချစ်ပါ